အားလုံးပဲမင်္ဂလာပါခင်ဗျာလီလာဝီမြတီကြရအစီအစဉ်မှကျူဇူလိုက်ပါတယ်ကျွန်တော်နာမည်ကကိုကိုလေးပါခင်ဗျာဆန်ဖရန်စစ္ကိုကယ်လီဖိုးနီးယားအမေရိကန်ပြည်တော်စုမှနေထိုင်ပါတယ်လာမယ့်ဩဂုတ်လ၈ရက်နေ့2021ပြည်နှစ်ဟာရှစ်လေးလုံးဒီမိုကရေစီပြည်သူ့အရေးတော်ပုံကြီး32နှစ်တင်းတင်းပြည့်တဲ့နေ့ရဖြစ်ပါတယ်ဒီ32နှစ်ကြိမ်မြောက်ရှစ်လေးလုံးအရေးတော်ပုံနေ့မှာကျွန်တော် ကဘာအရရကိုပြန်လွင့်နေကြတဲ့88မှာပါဝင်ခဲ့ကြတဲ့ပုဂ္ဂိုလ်များကိုအွန်လိုင်းကနေတဆင့်မေးမြန်းထားတာလေးတွေကိုတင်ဆက်လိုက်ပါတယ်ခင်ဗျာအခုမိတ်ဆက်ပေးမဲ့ပုဂ္ဂိုလ်ကတော့ယူရီးယားနိုင်ငံရောက်ကိုပက်ထွက်ဖြစ်ပါတယ်88ရေခဲရတဒိုင်းတပီလုံးဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဂရီနီပီဒီကယာပြည်နယ်ပေါ့နော်လက်ကိုလည်းရောက်လာတယ်အဲ့အချိန်မှာကျွန်တော်ကျောင်းတက်နေအထက်တန်း
ဟောရဲ့ချင်းကျွန်တော်နားထောင်တယ်နှစ်ခုကလေးကကျွန်တော်တို့ဒီအာရှိစေရှိရဲ့ဟိုဘယ်လိုပြောမလဲသူတို့ရဲ့ဟိုအကြောင်းလေးသူတို့အကျိုးလေးပြောပြတော့အဲ့ကလူငယ်ပြပြီးပါတော့ကျွန်တော်တို့ကတဲကြွတာပါတော့နော်ပြီးတော့မတရားမှုမကြိုက်တော့ဒီရခင်မှာပါလာတယ်ပါတော့အဓိကကျွန်တော်ကအဲ့ဒီရခင်မှာပါလာတယ်မှာကျွန်တော်ဘင်ခရာတီးဝိုင်းတို့မှာကျွန်တော်ကဘင်ခရာတီးဝိုင်းဆိုဒီပလူတွေမဟုတ်တကယ် ဘင်ကြီးကြီးတွေတမကျွန်တော်ငွေအသက်ငယ်ဆုံးတမကျွန်တော်ပါတယ်ကျွန်တော်တုံးမျိုးလောက်တော့ကျွန်တော်ဒီခါခဲ့တာပါနော်စုခဲ့တယ်မုတ်ခဲ့တာပါကျွန်တော်တို့ဒီမှာကဒီမြို့နယ်တွေမြို့နယ်တီးတီးရွာတီးတီးတွေကျွန်တော်တို့သွားခဲ့တယ်ပြီးတော့အဲ့ဒီလှုပ်ရှားမှုလိုက်ဖမ်းတော့ကျွန်တော်တို့ကကြောက်ရွံ့မှာတောခုလိုက်ရတယ်ဒီစတေမှာရေးခင်းမှာပြီးတော့ကျွန်တော်တို့တောခုလိုက်ရတယ်တောခုရဲ့ချိန်မှာကျ
တက်ခဲ့တယ် ခက်ခဲတယ် မျိုးမျိုးရှိခဲ့တယ်ဒီလိုငယ်ဖျားတယ်မိတယ်ဖျားတာနာတာအဲ့ဒါတွေတော့ကျွန်တော်တို့ဟိုဒီအကျက်တွေးတော့မပြောတော့ပါဘူးဆိုတော့ကျွန်တော်အဲ့ဒီတော်ရရလာချိန်မှာစစ်ဒီအေဘီအက်ဆက်ဘို့စေအောင်ချုပ်မှာကျွန်တော်ဦးစီးဌာနမှာကျွန်တော်တာဝန်ယူခဲ့တယ်ပြီးတော့ကျွန်တော်ယူနှစ်နှစ်လောက်တာဝန်ထမ်းဆောင်ပြီးမှကျွန်တော်အေဘီအက်ဆက်ဘို့ပြန်ကြေးဌာနမှာ တော့တုံးနေ့တောင်ထမ်းဆောင်ရဲ့အဲ့ဒီမှာကျွန်တော်ကိုရန်တချင်းရေးတယ်တချင်းနဲ့ဆိုခဲ့တယ်တော်လိုင်းနဲ့တချင်းပတ်သက်မှာစစ်စစ်ချစ်တချင်းတွေရောဟိုဒီအောင်ဆန်းစုကြည်လူမျိုးဘုတ်တချင်းတွေရောကျွန်တော်တို့ကိုရန်ဒီဆိုခဲ့တယ်ဒီတိုက်ပွဲတွေကြားထဲမှာတော့ကျွန်တော်တို့အတန်တွေတိကျပေးဆောင်းလေးပါးကြီးကာရဲမှာကျွန်တော်တို့ဟိုဒီအေဘီအက်ဆက်ပြန်ကြေးရတယ်ကျွန်တော်တို့ဖြစ်အောင်အခွေတွေ
Now, fine, Yevo, Pitan, Sashiniva, did it. Do you know, Torama, Chatana, you know, take a second in Yvesu, did it. To know, Boa, Kekaro, Tolu, Yaka, Tolu, Sukara, Nasuake, Piro, City Nanteara, Shiran Tobima, Tapu, you know, to not do our days who do it. Piro, Ne Piadan, Hiram Shire, Mishibu. အစားတောက်တွေစားပြီးမှအစားတောက်တွေကောက်မှုမစားတောက်ပြီးမှတော်လိုင်းခီးစင်မှာကျွန်တော်ငင်ငယ်ရွယ်နေပဲသွားခဲ့ရတယ်မြန်မာနိုင်ငံမှာအခုစစ်အာဏာရှင်စနစ်စဆုံးမြတ်ဒီမိုကရေစီရဖို့အတွက်ကျွန်တော်အားတင်းမှဒီတိုက်ပွဲတွေကျွန်တော်ဝင်ခဲ့ရတယ်ဒါပေမဲ့လက်ရှိနိုင်ငံရဲ့အခြေအနေကိုကြည့်ရင်ကျွန်တော်တို့မျှော်လင့်တယ်လို့မဖြစ်လာဘူး ဒီမိုကရေစီအခြေချုံထားတဲ့စစ်အာဏာရှင်စနစ်ရှိနေတုန်းပဲခုဆိုလို့ရှိရင်ကျွန်တော်ရေကောက်ခံအစိုးရတက်လာတာရေကောက်ပွဲတက်တာနဲ့နှစ်ကြိမ်အောင်ရှိပြီတော့ရရှိရေးဖယ်ဒရယ်ပြည်ထောင်စုဖယ်ဒရယ်ပြည်ထောင်စုဖယ်ဒရယ်ရေးဘာတစ်ခုမှအကောင့်ထဲမှာပေါ်နိုင်ဘူးဒေါန်ဆန်းစုကြည်အစိုးရဥဆောင်တဲ့အစိုးရတက်လာတဲ့ချိန်မှာလဲ တိုင်းဒါတွေရဲ့အခွင့်အရေးကိုဦးစားပေးပြီးမှပြည်တွင်းညှိနှိုင်းရေးဖယ်ဒရယ်ပြည်ထောင်စုဖြစ်လာဖို့တည်ဆုံကြအောင်အကောင့်ထဲပေါ်နိုင်မယ်လို့ညွှန်လေးပေးမယ်အခုထိပေါ်ဆောင်နိုင်မှုရှိသေးဘူးဆိုတော့အခုဆိုရင်ရခိုင်ပြည်မှာစစ်ပွဲတွေကြီးကြပ်ဖြစ်နေတယ်ဘီလူလူထုတွေတေးကြပြည့်စင်နေတာနေ့စဉ်နဲ့မြတ်ဒါတင်နေရာတွေ့မြင်နေရတယ် ကျွန်တော်တို့ကတချင်ကလောက်ဆောင်ပေးရတယ်အသက်ပေးခဲ့ပြီးပေးဆပ်တော့ရဲဘော်အတွက်
မတရားဘူးလို့ကျွန်တော်တို့မြင်တယ်ကျွန်တော်တို့ဆိုရင်ကျွန်တော်တို့မောင်နှမဘာဆွေမျိုးသားချင်းဘာမှဖြစ်မလာတော့စိတ်မကောင်းရင်မှဘာမှမတတ်နိုင်ဘူးပေါ့အန်စိတ်ပြန်နေရတဲ့အနေအထားပါကျွန်တော်တို့ဘဝတွေကအခုလိုပြောခွင့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာလေးလာဝီမျှတိကြရအစီအစဉ်လေးကိုကြိုက်ရင် like လုပ်ပေးပါ share လုပ်ပေးပါနော် thank you ပါ